မင်္ဂလာမနက်ခင်းပါရှင်။11ရက်တည်းရဲ့မေလ15ရက်နေ့မနက်ပိုင်းသတင်းတိုင်းရိုက်ထုတ်လွှင့်မှုစီစဉ်ကိုစတင်ပါတော့မယ်။ဒီကနေ့မှာတင်ဆက်ပေးသွားမယ့်ပြည်ရင်းသတင်းနဲ့နိုင်ငံတကာသတင်းတွေကတော့နိုင်ငံရေးအမေရိကန်ပုဂ္ဂိုလ်မကွေးမြို့သို့လာရောက်တဲ့ရက်ကတွေ့ရှိခဲ့တဲ့ကြီးစက်များကိစ္စကိုစုံစမ်းစစ်ဆေးဆဲဖို့တိုင်းဒေသရဲတပ်ဖွဲ့ရုံးယာယီရဲမှူးကြီးပြောကြားရေးဆွဲတဲ့တဲ့ရန်ကုန်တိုင်းဒေသအတွင်းလျှက်စစ်တအားဖြန့်ဖြူးမှုတိုးတက်ကောင်းမွန်လာစေရေးစီမံခဲ့အတွက်ထိုင်းနိုင်ငံနီဒါထံမှထိုင်းဘတ်1458.248တန်ချိမဲကိစ္စပြည်တော်ဆွတ်လွတ်တော်သဘောတူတယ်ဆွဲတဲ့တဲ့ဒေါက်တာလဲလဲမော်ပါဝင်လေးဦးကို6ချိန်မြောက်ရုံးထုတ်ခဲ့ပြီးတရားလိုအားဆွဆွဲခံရသူရှိနေများကအပြန်အလှန်ဆင့်မီတယ်ဆွဲတဲ့ဥပဒေအရာရှိကအင်အကူမျိုးသမီးအားတေဆုံးသည့်အထိနှိပ်စက်ခဲ့တဲ့ဆိုတဲ့အမှုမှာတေဆုံးသူရဲ့မိခင်ကအမှုရုပ်သိမ်းလွှာတင်ထားတော့လေအမှန်တိုင်းသာဖြစ်မယ်လို့ယုံကြည်ကြောင်းတရားလိုရှိနေပြောတဲ့ဆွဲတဲ့ကုံသွေးပဋိပက္ခမြင့်တက်နေစဉ်တရုတ်သမ္မတရှီကျင်းပင်နဲ့လာမယ့်ဆော်လာအတွင်းတွဲဆောင်သွားမယ်လို့ထရန့်ပြောကြတဲ့ဆိုတဲ့တဲ့ဖိလစ်ပိုင်တပ်တန်းဝက်ရွေးကောက်ပွဲမှာသမ္မတဒူတာတေးရဲ့မဟာမိတ်များစီးနှိပ်ထွက်တော်မှာအနိုင်ရရန်အလားအလာကောင်းနေတယ်ဆိုတဲ့ကစားသမားတက်လေးဦးခေါ်ယူရန်အတွက်မန်စီတီအသင်းပေါင်တန်း200ဝန်းကျင်အသုံးပြုမယ်ဆိုတဲ့တဲ့ယူရိုပါလိဂ်ပိုလ်လူပွဲမှာကိုးသွင်းယူရန်အာဆနယ်တိုက်စစ်မှုအိုဘာမီယန်ပြင်းပြထားဆိုတဲ့တဲ့အဆရှိတဲ့ပြည်ရင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်ဥဆုံးပြည်ရင်သတင်းတစ်ပုဒ်အနေနဲ့နိုင်ငံရေးအမေရိကန်ပုဂ္ဂိုလ်မူကွေးမျိုးသို့လာရောက်တဲ့ရက်ကတွေ့ရှိခဲ့တဲ့ကြီးစက်များကိစ္စကိုစုံစမ်းစစ်ဆေးဆဲဖို့တိုင်းဒေသရဲတပ်ဖွဲ့ရုံးယာယီရဲမှူးကြီးပြောကြားရေးဆွဲတဲ့တင်ကိုတင်ဆက်ပေးပါမယ်။နိုင်ငံရေးအမေရိကန်ပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကမေလ10ရက်နေ့ကမူကွေးမျိုးသို့လာရောက်ခြင်းကတွေ့ရှိခဲ့တဲ့ကြီးစက်တွေကိစ္စကိုစုံစမ်းစစ်ဆေးဆဲဖြစ်တယ်လို့တိုင်းဒေသရဲတပ်ဖွဲ့ရုံးယာယီရဲမှူးကြီးခမောင်လက်ကပြောကြားခဲ့ပါတယ်။မေလ14ရက်နေ့မနက်ပိုင်းကမကွေးတိုင်းဒေသကြီးအစိုးရအဖွဲ့ရုံးမြင်းကြီးတက်ရှိအစီအဝေးခန်းမမှာတိုင်းဒေသကြီးအစိုးရအဖွဲ့ရဲ့တတိယတနှစ်တာလုပ်ငန်းဆောင်ရွက်ချက်သတင်းစာရှင်းလင်းပွဲမှာသတင်းထောက်များရဲ့ဗင်းမြန်ရာမှာဖြေကြားခဲ့တာပါနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်မကွေးမြို့မှာနမ်မောက်မြို့ကိုထွက်ခွာခဲ့တဲ့မေလ10ရက်ကမကွေးမြို့ကန္နာလန်ကြောက်သားဥယျာဉ်အတွင်ကြည်စံအတောင့်980ကျော်ကိုအမိုက်အိတ်များနဲ့အတူတွေ့ရှိခဲ့ပြီးကြည်စံများတွေ့ရှိခဲ့တဲ့နေရာဟာနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်မကွေးမျိုးတို့ရောက်ရှိစဉ်တဲခိုခဲ့တဲ့နန်းထိုက်သူဟိုတယ်နဲ့မဝေးလွန်းတဲ့အပြင်တလန်းထဲဖြစ်နေခြင်းအပေါ်ပြည်သူတွေကဝေဖန်မှုတွေရှိခဲ့ပါတယ်။တင်စီရမိခဲ့တဲ့ကြီးစံများနဲ့ပတ်သက်ပြီးနောက်ဆက်တွဲအခြေအနေကို11 Media Group ကသတင်းစာရှင်းလင်းပွဲမှာမေးမြန်းခဲ့ရမှာယာယီရဲမှုကြီးခင်မောင်လက်ကအခုလိုဖြေကြားခဲ့ပါတယ်။ကြီးစံနဲ့ပတ်သက်လို့ကျွန်တော်တို့ရရှိရတဲ့အခြေအနေကိုကျွန်တော်တို့ဆုံးနိုင်နေတဲ့ဖြစ်နေတယ်ကြည့်ဒီတိတ်ကိုပြောလို့လည်းလေးဆောပါလေကျွန်တော်ဒါလေးစုံစမ်းလို့ရရှိတဲ့ခြေကြမ်းလို့ဒါလေးကျွန်တော်တို့ပြောင်းဝင်ရှင်းနေပြောင်းအခုတော့ဘလို့စိတ်စုံစမ်းစစ်ဆေးနေသေးကာလာဖြစ်ပါသေးတယ်မြမလွတ်လပ်ရေးပြည်သူ့ကကြီးဗိုလ်ချုပ်အောင်ဆန်းရဲ့မွေးရက်စာတီးမကွေးတိုင်းဒေသကြီးနမ်မောင်မြို့မှာမြမတရုတ်ပူပေါင်းဆက်ဆံရေးဗဟိုအသည်းမှာစောက်လုတ်လူရန်နဲ့ဆေးရုံနဲ့ဗိုလ်ချုပ်အောင်ဆန်းပုံတူကြောက်စစ်ရုပ်တို့တို့ဖွင့်လှစ်ပေးဖို့မေလ10ရက်ကနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်မကွေးမြို့ကိုရောက်ရှိခဲ့တာဖြစ်ပါတယ်ဆက်လာပြီးတော့ရန်ကုန်တိုင်းဒေသအတွင်းလျှက်စစ်တအားဖြန့်ဖြူးမှုတိုးတက်ကောင်းမွန်လာစေရေးစီမံခန့်အတွက်ထိုင်းနိုင်ငံ NEDA ထံမှထိုင်းဘတ်1458.248တန်ချိမဲကိစ္စပြည်တော်ဆွတ်လွတ်တော်သဘောတူတယ်ဆိုတဲ့တင်ကိုတင်ဆက်ပေးပါမယ်။ရန်ကုန်တိုင်းဒေသအတွင်းလျှက်စစ်တအားဖြန့်ဖြူးမှုတိုးတက်ကောင်းမွန်လာစေရေးစီမံခန့်အတွက်ထိုင်းနိုင်ငံ NEDA ထံမှထိုင်းဘတ်1458.248တန်ချိငွေရယူရေးကိစ္စကိုသဘောတူကြောင်းမေလ14ရက်နေ့ကပြုလုပ်တဲ့ပြည်တော်ဆွတ်လွတ်တော်အစည်းအဝေးမှာဆုံးဖြတ်ခဲ့ပါတယ်အဲ့ဒီစီမံကိန်းအတွက်ချင်းငွေရယူမဲ့ကိစ္စအပေါ်လွှတ်တော်ကိုယ်စားလှယ်ဆွေးနွေးချက်တွေနဲ့ပတ်သက်လို့သက်ဆိုင်ရာပြည်ထောင်စုအဆင့်အဖွဲ့အစည်းတွေကပြန်လည်ရှင်းလင်းခဲ့ပြီးလွှတ်တော်အဆုံးဖြတ်ရယူရမှာထောက်ခံမဲများတဲ့အတွက်ချင်းငွေရယူဖို့ကိုပြည်ထောင်စုလွှတ်တော်ကသဘောတူအတည်ပြုခဲ့ပါတယ်။အဲ့ဒီစီမံကိန်းဟာရန်ကုန်တိုင်းဒေသကြီးအတွင်းရှိဝေပါကီရွှေပေါကံမြောက်လာပမြို့နယ်တွေမှာ 66kV ဓာတ်အားခွဲယုံ3ယုံအစင်းမြင့်တင်တိုးချဲ့တိဆောက်ခြင်းနဲ့ 66kV ဓာတ်အားလိုင်း5လိုင်းတိုးချဲ့တိဆောက်ခြင်းအပါအဝင်ဒီကုံမျိုးတဲ့မြောက်ပိုင်းမြို့နယ်အတွင်းရှိဓာတ်အားဖြန့်ဖြူးရေးလိုင်းတွေ 17.4kV 200MVA Transformer တွေကိုလဲလှယ်တပ်ဆင်ခြင်းလုပ်ငန်းတွေကိုဆောင်ရွက်တော့မှာဖြစ်ပြီးစီမံကိန်းကာလကို2020ခုနှစ်မှ2022ခုနှစ်အထိသုံးနှစ်ဆောင်ရွက်ဖို့ရတာတယ်လို့သိရပါဗျ။
အဲ့ဒီစီမံကိန်းအတွက်ချင်းယူမဲ့ချင်းဝေတက်တန်ဟာဆိုင်းငံ့ကာလ၁၂နှစ်ပြန်ဆက်ကာလ၂နှစ်ဆဲစုစုအောင်ချင်းဝေတက်တန်၃၀နှစ်ဖြစ်ပြီးအတူနှုန်းကတနှစ်ကိုတိတိတမငါးရာခိုင်နှုန်းဖြစ်ပါတယ်ချင်းဝေရယူမဲ့နေတာအဖွဲ့စည်းဟာဌာနနိုင်ငံပိုင်ဝင်စည်းဌာနလောက်ခံအဖွဲ့စည်းတစ်ခုဖြစ်ပြီးအင်းဒီဂျန်နိုင်ငံတွင်လည်းစီးပွားရေးပူးပေါင်းဆောင်ရွက်ဖို့ဖွဲ့စည်းထ
ခဲ့ ပြီး တရားလို အား ဆွဆွဲ ခံ ရ သူ ရှင် တွေ များ က အပြန် အလှန် စစ် မီး တယ် ဆို တဲ့ တင်ဆက် ပေး ပါမယ်။ အာဂရိတ် လိုက် စား မှု တိုက် ဖြတ် ဥပဒေ နဲ့ တရား စွဲ ဆို ခံ ထား ရ တဲ့ တနင်္သာရီ တိုင်း ဒေသ ကြီး ဝန် ကြီး ချုပ် ဒေါက်တာ လေးလေး မော် အပါအဝင် 4 ဦး အမှု ကို 6 ချိန် မြောက် ရုပ် ထုတ် ခဲ့ ပြီး တရားလို ဖြစ် သူ အာဂရိတ် လိုက် စား မှု တိုက် ဖြတ် ရေး ကော်မရှင် မှ စစ် ဆေး ရေး မှု ဦးတန်း စော်ဝင် ကို ဆွဆွဲ ခံ ရ သူ ရဲ့ ရှင် တွေ က အပြန် အလှန် စစ် ဆေး မှု ပြုလုပ် ခဲ့ တယ် လို့ သိ ရ ပါတယ်။ ဝန်ကြီးချုပ်ဟောင်းဒေါက်တာလေးလေးမော် GGS ကုမ္ပဏီမှာ Managing Director ဦးသိန်းထွေး Director ဦးအောင်မြတ်နဲ့ အထွေထွေ Manager ဦးသူရအောင် 4 ဦးတို့ကို မေလ 14 ရက်နေ့က တရင်းနိုင်ဒေသကြီး တရားထုတ်တော် ရုံးမှာ ရုံးထုတ်ခဲ့တာ ဖြစ်ပြီး ဒေါက်တာလေးလေးမော် ဘက်က လိုက်ပါ ဆောင်ရွက်နေတဲ့ ရှင်တွေက တရားလို ဖြစ်သူကို စတင် စစ်မေးခဲ့တာ ဖြစ်ပါတယ်။ အဲ့ဒီလို စစ်မေးရမှာတော့ 2019 ခုနှစ်က 7,400 တန်မှုရှိ တဝယ် လေရင်ကွင်း ချုံနယ် ရှင်းလင်းကျင်း လုပ်ငန်းကို တင်နာမခော့ဘဲ F22 Sunny Company ကို လုပ်ကိုင်ခွင့်ပြုခဲ့ခြင်းနဲ့ ပတ်သက်လို့ အဲ့ဒီလုပ်ငန်းကို ဝန်ကြီးချုပ်ဖြစ်တဲ့ ဒေါက်တာလေးလေးမော်က ကုမ္ပဏီကိုတိုက်ရိုက်ချပေးခြင်းမရှိတဲ့အပြင် ဆော်ချုပ်ချုပ်ဆိုတဲ့နေ့ကနေ လုပ်ငန်းပြီးဆုံးအနှံနဲ့နေ့အထိ ဒေါက်တာလေးလေးမော်က တစုံတရာလက်မှတ်ရေးထိုးဆောင်ရွက်ခြင်းမရှိတာကို သိရှိခြင်းရှိမရှိကို မေးမြန်းခဲ့လို့သိရပါတယ်။ တနင်္လာနေ့တိုင်းဒီသာကြီးတရားလှတ်တော့လက်ထောက်ညွှန်ကြားရေးမှုဥစ္စာတန်းကအခုလိုပြောပါတယ်။ဒီနေ့ကတော့ဒီနေ့ကဟုတ်တယ်ကောင်းနေတယ်။ဒါကြောင့်ဒီနေ့မှာတော့ဒါဒီလူဘောတော့ဒီကလက်ကနေမှာပြန်လာနေဖို့မင်းမျိုးတွေသူတို့ရဲ့မင်းတွေ။ဒါကြောင့်ဒီနေ့မှာသူကတော့ကဘာလို့မင်းမျိုးတွေကဘာလို့ဒီမှာတော့တော့ဖြစ်ဘူး။ ကြပါတော့ဒီခါရဲ့ရှင်းလေးဟာရလို့ရှင်းလေးဒီနိုင်ငံကြီးတွေမှာပြန်လို့ရှင်းလို့တော့လက်ကလာတော့ဒါမင်းတို့ကသူတို့ပြောင်းလဲနေတယ်လက်ကလာမှာအဲ့ဒီရှင်းလေးရောက်တော့သူတို့ရောင်းနေတော့သူတို့ဒီနေ့ရောက်တော့သူတို့ဒါဒီကြီးကြီးတွေကအဲ့ဒီလိုမျိုးရှင်းလေးရအောင်ဒီခါကျရှင်းလေးရတယ်ဒီလိုမျိုးပြန်လဲရှင်းလို့ရှင်းလို့တော့ ဒါအပြင်အဆိုပါလုပ်ငန်းချထားပေးမှုနဲ့ပတ်သက်လို့တိုက်ရိုက်သားကြီးအစိုးရအဖွဲ့ကလှုပ်ဆောင်ခဲ့တဲ့လုပ်ငန်းစဉ်တွေ၎င်းနဲ့ဆက်နွယ်နေတဲ့အကြောင်းအရာတွေကိုလည်းတရားလိုကိုမေးမြန်းခဲ့တယ်လို့သိရပါတယ်။အဲ့ဒီအမှုအတွက်9ကြိမ်မြောက်ရုံးချင်းကိုတော့မေလ15ရက်နေ့သို့ထပ်မံချင်းဆိုထားပါတယ်။ ဆက်လက်ပြီးတော့ဥပဒေအရရှိကအင်ကိုမျိုးသမီးအားတေဆုံးတဲ့အထိနှိမ့်ဆက်ခဲ့ရတဲ့ဆိုတဲ့အမှုမှာတေဆုံးသူရဲ့မိခင်ကအမှုရုပ်သိမ်းလွှာတင်ထားတော်လဲအမှန်တိုင်းသာဖြစ်မယ်လို့ယုံကြည်ကြောင်းတရားလိုရှင်းနေပြောဆိုရဲဆိုတဲ့တဲ့ကိုတင်ဆက်ပေးပါမယ်။ အေဂိုမျိုးသမီးကိုတည်ဆုံးတဲ့အထိညှဉ်းပန်းနှိမ့်ဆက်ခဲ့တဲ့အမှုမှာတရားရုံးမှစစ်ဆေးချက်တွေအပေါ်မျှတစွာလုံဆောင်ပေးတဲ့အတွက်အမှုအမှန်တရားဖြစ်မယ်လို့ယုံကြည်တယ်လို့တရားလိုဘက်မှလိုက်ပါဆောင်ရွက်ပေးနေတဲ့တရားလွှတ်တော်ရှင်နေဒေါက်တာဆန်မြင့်ဟာမေလ14ရက်နေ့ကပြောဆိုခဲ့ပါတယ်။ဆွဆွဲခံရသူဥပဒေအရရှိအမျိုးသမီးတောင်းဆိုချက်တွေကိုတရားရုံးအနေနဲ့လိုက်ရောမှုတွေရှိခဲ့ပြ
င်ကအခုလိုပြောပါတယ်။တရားယုံတရားယုံတရားယုံမင်းကြီးဒီစားပြီးပြောရမယ်ဆိုတော့တရားယုံဒီမြတ်မြတ်တတ်တာနဲ့အမှုမှာပေါပေါင်းရေးအတွက်ကိုမြတ်တဆောင်နဲ့စစ်စစ်ကြားနာနေတယ်တက်မှတ်ပြီးနေတယ်လို့ဟိုအန်ဒီတို့ကမြင်ပါတယ်နောက်တစ်ခုကတရားခံကတောင်းဆိုတဲ့အခွင့်အရေးဆိုလို့ရှိရင်လေပေးနိုင်တဲ့အခွင့်အရေးပေါ့နော်တရားခံကိုပေးနိုင်တဲ့အခွင့်အရေးဥပမာသူကထောင်မှာအဲဒီထွက်ရတာအဆင်မပြေလို့အင်္ဂါနေ့မှာတဲ့ဘုံလုံးနေ့ထွက်နေကြနေပြီအင်္ဂါနေ့ကိုကြောင်းပြီးထွက်ပြရစီဆိုတဲ့အခွင့်အရေးလေထောင်ဆိုတာကယမန်ကြတော့တရားသူကြီးကပေးရတာတရားသူကြီးကပေးရတာတရားသူကြီးပေးတဲ့ရက်ပဲသူကအင်္ဂါနေ့ထွက်ပြရစီဆိုတော့အင်္ဂါနေ့ကိုကြောင်းရွှေ့ပြီးတော့မှပေးထားတာမျိုးပေါ့နော်အဲ့တော့တရားခံဘက်ကရတဲ့ကြလိုက်တဲ့အခွင့်အရေးကိုလေတရားရုံးကနေမှဆောင်ရွက်ပြီးတယ်အဲ့ဒီလိုပဲအဲတချို့ကိစ္စတွေမှာလည်းတရားလူမျက်နာသူဘက်ကနေပြောမှာအဲရတဲ့ရတိုက်တဲ့တောင်းဆိုတဲ့အခွင့်အရေးဆိုတာတဲ့စစ်စစ်နေတဲ့အပေါ်မှာပေါ့နော်စစ်စစ်နေတဲ့အပေါ်မှာတရားရုံးကနေပြောမှာမြတ်တာဆိုတဲ့အခွင့်အရေးပြီးတယ်အဲ့တော့ဒီအမှုကတော့အန်တီကတော့ပြောနေမှာလေဟိုကအမှန်တရားအတိုင်းပဲဖြစ်မယ်လို့ပြောနေတယ်
တရားလုံးမိခင်မှာအမှုရုပ်သိမ်းလွှာကိုတင်ခဲ့မှုနဲ့ပတ်သက်ပြီးအောင်ရဲထွေးအမှုလုံးမဖြစ်စေလိုကြောင်းရှင့်နေဒေါ်ဆန်းဆန်းမြင့်ကဆက်လက်ပြောဆိုခဲ့ပါတယ်တရားလူဘက်ကတရားလူရဲ့မိခင်ဒေါ်လတ်လဝင်းကရုပ်သိမ်းလွှာဒီအမှုကိုရုပ်သိမ်းလွှာဥပမာတင်ပြောရမယ်ဥပမာပေးပြီးပြောရမယ်ဆိုအောင်ရဲထွေးအမှုကိုအောင်ရဲထွေးအမှုကလည်းပဲသူ့ရဲ့အောင်ရဲထွေးကွယ်လွန်သွားတဲ့အချိန်မှာနစ်သူ့ရဲ့မိဘတွေကတရားလူလုပ်ပြီးတရားဆွဲတယ်ဆွဲတဲ့အပေါ်မှာရုပ်သိမ်းလွှာတင်သွားတယ်အခုဒီအမှုမှာလည်းပဲတရားလူတရားလူရဲ့တရားလူမျက်နာသူမတ်ပြေမတေဆုံးသူမတ်ပြေမရဲ့မိခင်ရောလတ်လာဝင်းကဥပဒေရုံးကိုတရားဝင်မဲ့ရုပ်သိမ်းလွှာတင်သွားတယ်လို့သတင်းကြားရတယ်အဲ့ရုပ်သိမ်းလွှာတင်တဲ့နေရာမှာဥပဒေရုံးကတော့သူ့ရဲ့ procedure အတိုင်းလုံထုံလုံးနေအတိုင်းပဲသူတို့ KI ရဲအရာရှိကိုပုံတယ်နောက်တိုင်းဥပဒေရုံးကိုဆက်လက်ပြီးပြင်တယ်အဲ့တော့ရုပ်သိမ်းလွှာတင်တယ်ဆိုတဲ့နေရာမှာလည်းပဲဒါကတော့သူတို့အခြေအနေပါတင်လာတဲ့အပေါ်မှာတော့မတင်မှနဲ့လို့ဘယ်ဌာနဆိုင်ရာကမှသူတို့ကိုတာမြင့်ပိတ်တယ်လို့မရဘူးတင်လာတဲ့ရုပ်သိမ်းလွှာပေါ်မှာဥပဒေနဲ့ညီညွတ်ချင်းရှိမရှိတရားမျှတမှုရှိမရှိအဓိကကတော့ဥပဒေနဲ့ညီညွတ်ချင်းရှိမရှိပါဘူးအဲ့ဒီမှုကိုရန်ကုန်တိုင်းဒေသကြီးတောင်ပိုင်းခရိုင်တရားရုံးမှာလက်ခံစစ်ဆေးနေတာဖြစ်ပြီးအမှုစစ်ဆေးနေတာဟာတစ်နှစ်နီးပါးအထိကြာမြင့်ခဲ့ပြီဖြစ်ပါတယ်တရားလူအပါအဝင်တရားလူပြတက်သေး29ဦးကိုစစ်ဆေးပြီးပြန်ခေါ်တက်သေး6ဦးစစ်ဆေးရမှာနောက်ဆုံးပြန်ခေါ်တက်သေးဖြစ်သူတရားလူရဲ့မိခင်ကိုစစ်ဆေးရမှာဖြစ်ပြီးတရားလူမိခင်ဟာခီးလွန်နေတာကြောင့်မလာရောက်နိုင်တဲ့အတွက်မေ21ရက်နေ့ကိုပြန်လည်ချိန်ဆထားပါတယ်။အင်ကိုမျိုးသမီးကိုတေဆုံးအောင်နှိပ်စက်ညှဉ်းပန်းခဲ့တဲ့ဥပဒေရရှိမျိုးသမီးကိုရာသတ္တကြီးဥပဒေပုံမှာ302နဲ့တရားစွဲဆိုထားတာဖြစ်တယ်လို့သိရပါတယ်။ဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးနိုင်ငံတကာသတင်းတစ်ပုဒ်အနေနဲ့ကုန်သွယ်ပဋိပက္ခတွေမြင့်တက်နေစဉ်တရုတ်သမ္မတရှီကျင်းပင်နဲ့လာမယ့်ဆွမ်းလာတွေတွေ့ဆုံသွားမယ်လို့ထရန့်ပြောကြားရဆွေးသတင်းကိုတင်ဆက်ပေးပါမယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ကလာမယ့်ဆွမ်းလာမှာတရုတ်သမ္မတရှီကျင်းပင်နဲ့တွေ့ဆုံသွားမယ်လို့ပြောကြားလိုက်ပါတယ်။ကမ္ဘာစီးပွားရေးအင်အားအကြီးဆုံးနှစ်နိုင်ငံအကြားဖြစ်ပေါ်နေတဲ့ကုန်သွယ်ရေးစစ်ပွဲအရှိန်မြင့်ကျလာမှုဟာကမ္ဘာစည်းကွက်တွေကိုအကြီးကျယ်ခရီးရိုက်စေခဲ့ရလည်းဖြစ်ပါတယ်။သမ္မတထရန့်ကဇွန်လနောက်ပိုင်းမှာပြုလုပ်မဲ့ G20 ထိပ်သီးအစည်းအဝေးမှာသမ္မတရှီကျင်းပင်နဲ့တွေ့ဆုံဆွေးနွေးသွားမယ်လို့မေလ13ရက်နေ့မှာအင်မီရောမှာပြုလုပ်ခဲ့တဲ့မိတ်ဆွေညစာစာပွဲတစ်ခုမှာပြောကြားခဲ့ပါတယ်။ပြီးခဲ့တဲ့သတင်းပတ်မှာအမေရိကန်အစိုးရကဒေါ်လာဘီလီယံ200တန်မိုးရှိတဲ့တရုတ်ကုန်ပစ္စည်းတွေကိုစီးကျက်ခွန်တိုးမြင့်ခဲ့ပြီးနောက်တရုတ်အစိုးရကလည်းအေးခဲအသီးအရွက်တွေနဲ့သဘာဝတန်ငွေအပါအဝင်ဒေါ်လာ60ဘီလီယံတန်မိုးရှိတဲ့အမေရိကန်ပို့ကုန်တွေကိုစီးကျက်ခွန်900ဂိုင်းတုံးကနေ25ဂိုင်းတုံးကိုတိုးမြင့်လိုက်ကြောင်းမေလ13ရက်နေ့ကကြေညာခဲ့ပါတယ်။အဲ့ဒီကြေညာမှုဟာဇွန်လ1ရက်နေ့မှာစတင်အသက်ဝင်မယ်လို့သိရပါဗျ။အမေရိကန်ကုန်သွယ်ရေးကိုယ်စားလှယ်ရုံးကတော့နောက်ထပ်ဒေါ်လာဘီလီယံ300တန်မိုးရှိတဲ့တရုတ်ကုန်ပစ္စည်းတွေကို25ရာခိုင်နှုန်းအခွန်တွန်းမြင့်ခြင်းပြုမပြုအတွက်နောက်လမှာတရားဝင်ဆွေးနွေးပွဲပြုလုပ်သွားဖို့စီစဉ်နေတယ်လို့ပြောကြားထားပါဗျ။အဲ့ဒီကုန်ပစ္စည်းတွေထဲမှာဆဲဖုန်းတွေနဲ့လပ်တော့တွေပါဝင်မှာဖြစ်ပြီးစေဝါပစ္စည်းတွေတော့ပါဝင်ခြင်းမရှိဘူးလို့သိရပါဗျ။တရုတ်နိုင်ငံသားရေးဝင်ကြီးနဲ့နိုင်ငံတော်ကောင်စီဝင်ဖြစ်သူဝမ်ယီကအမေရိကန်တရုတ်ဆက်ဆံရေးဟာတစ်ဖက်တည်းကအကျိုးစီးပွားရနေတဲ့ဆက်ဆံရေးမျိုးမဟုတ်တာကြောင့်တာတူညီမျှရှိမှုအပေါ်အခြေခံလှုပ်ဆောင်ရမှာဖြစ်တယ်လို့ပြောဆိုထားပါတယ်။နှစ်နိုင်ငံဆွေးနွေးညှိနှိုင်းရေးအဖွဲ့တွေဟာလည်းကြိုးကြောင်းစီပြောတဲ့အပြန်အလှန်တောင်းဆိုမှုတွေကိုကင်တွယ်ဖြေရှင်းနိုင်စွမ်းရှိရာကြောင့်နှစ်ဦးနှစ်ဖက်အတွက်အကျိုးရှိတဲ့သဘောတူညီချက်မျိုးရရှိနိုင်မှာဖြစ်တယ်လို့ဝန်ကြီးကပြောပါတယ်။မေလ13ရက်နေ့ကကမ္ဘာ Stock Share ဈေးနှုန်းတွေဟာ 1.9 ရာခိုင်နှုန်းထပ်မံကျဆင်းခဲ့ပြီးအဲ့ဒီပမာဏဟာ9လကျော်ကာလမှာတစ်ရက်အတွင်းပမာဏအများဆုံးကျဆင်းမှုဖြစ်ခဲ့ပါတယ်။တရုတ်နိုင်ငံတုံးရွှေငွေတန်မှုဟာလည်းဒီဇင်ဘာလနောက်ပိုင်းမှာအနေဆုံးကိုကျဆင်းသွားခဲ့ပြီးရေနံဈေးနှုန်းတွေလည်းထိုးဆင်းသွားခဲ့လို့သိရပါဗျ။ဆက်လက်ပြီးတော့ဖိလစ်ပိုင်တပ်တန်းဝက်ရွေးကောက်ပွဲမှာသမ္မတဒူတာတီးရဲ့မဟာမိတ်များစီးနင်းလှုပ်တော်မှာအနိုင်ရရန်အလားအလာကောင်းနေတယ်ဆိုတဲ့တဲ့ကိုတက်ဆက်ပေးပါမယ်။မေလ13ရက်နေ့ကကျင်းပခဲ့တဲ့ဖိလစ်ပိုင်တပ်တန်းဝက်ရွေးကောက်ပွဲမှာသမ္မတရိုဒရီဂိုဒူတာတီးရဲ့မဟာမိတ်တွေကစီးနင်းလှုပ်တော်မှာအနိုင်ရဖို့အလားအလာကောင်းနေတယ်လို့မေလ14ရက်နေ့မှာထွက်ပေါ်လာတဲ့အကြုံမဲရလဒ်တွေအကြသိရပါတယ်။ဒါဟာအရင်ခေါင်းဆောင်တွေနဲ့မတူတမူထူးခြားတဲ့သမ္မတဒူတာတီးနဲ့သူ့ရဲ့အငင်းပွားဝင်အုပ်ချုပ်မှုအပေါ်လူလူထောက်ခံမှုမြင့်တက်လာတဲ့လက္ခဏာပဲဖြစ်ပါတယ်။အထက်လွှတ်တော်အတွက်အမတ်နေရာ12နေရာတွေက6နေရာကိုဒူတာတီးလူလာတဲ့ကိုယ်စလဲလောင်းတွေကအနိုင်ရဖို့ရှိနေပြီးကြံသုံးနေရာကိုတော့တတိပုဂ္ဂလကိုယ်စလဲတွေကရရှိနိုင်ပွဲရှိနေပါတယ်။သမ္မတဒူတာတီးရဲ့အုပ်ချုပ်မှုကိုအပြင်းထန်ဆန့်ကျင်ကမဲဆွယ်စည်းရုံးခဲ့တဲ့အတိုက်ခံတွေကတော့စီးနှိတ်လွတ်တော်မှာရလတ်ကောင်းမွန်ခြင်းမရှိပါဘူး။
ဖလပိုင်းပြည်သူ60တန်းဟာဒူတာဒေးရဲ့6နှစ်တာသမရတပ်တန်းအတွင်းပြထမ်းမဲ့ဒါမှမဟုတ်ပေဖြတ်မဲ့ဥပဒေတွေကိုအတည်ပြုရမှာအရေးပါတဲ့အထက်လွှတ်တော်ရဲ့လက်လက်နေရာစစ်နေနေရာအတွက်မဲပေးခဲ့တာဖြစ်ပါတယ် ဒါအပြင်အော်လော်ဒေါ်ပြည်နယ်အုပ်ချုပ်ရေးမှုနဲ့မြို့တော်ဝန်နေရာတွေအပါအဝင်ယာရုနေရာ1000ရှစ်ထောင်အတွက်လည်းမဲပေးမှုတွေပြုလုပ်ခဲ့ပါတယ်အထက်လွှတ်တော်ရဲ့နေရာအများစုကိုထိန်းချုပ်နိုင်မယ်ဆိုရင်တော့သမရဒူတာဒေးအနေနဲ့သူ့ရဲ့အစိုးရအပေါ်စုံစမ်းစစ်ဆေးမှုတွေနဲ့ဝေဖန်ကန့်ကွက်မှုတွေကနေတတ်တာရရနိုင်မှာဖြစ်ပြီးသူ့ရဲ့ဤမန်းချက်ကြီးမားတဲ့ပြည်ပြန်ပြောင်းလဲအစ
ဒူတာဒီရဲ့အရင်းနှီးဆုံးလက်ထောက်အာနာရှင်သမရာဟောင်းဖာဒီနန်မာကိုစီရဲ့သမီးနိုင်ငံရဲ့အချမ်းသာဆုံးပုဂ္ဂိုလ်ရဲ့ဇနီးနဲ့မူရင်းနေနေစစ်ပွဲကိုဦးဆောင်ခဲ့တဲ့ရဲချုပ်တဦးလည်းပါဝင်နေလို့သိရပါတယ်။ အခုရွေးကောက်ပွဲမှာသမရဒူတာဒီရဲ့သမီးဆာရာဒူတာဒီကဒါဗာဝုံမျိုးရဲ့မြို့တော်ဝင်အဖြစ်ထပ်မံအရွေးခံပြီးသားဖြစ်သူစီဘက်ရှန်ဒူတာဒီကဒုတိယမြို့တော်ဝင်အဖြစ်ဝင်အရွေးခံထားကအကြီးဆုံးသားဖြစ်တဲ့ပေါ်လိုဒူတာဒီကလည်းအလုပ်တော်အမတ်နေရာအတွက်ဝင်ရောက်ရှင်ပြိုင်ထားတယ်လို့သိရပါတယ်။ ဆက်လာပြီးတော့ကစားသမားအသက်၄ဦးခေါ်ယူရန်အတွက်မန်စီးတီးအသင်းပေါင်တန်း200ဝန်းကျင်အသုံးပြုမယ်ဆိုတဲ့တွင်ကိုတင်ဆက်ပေးပါမယ်။မန်စီးတီးအသင်းကလာမယ့်နေရာဒီမှာကစားသမားအသက်၄ဦးခေါ်ယူဖို့အတွက်ပေါင်တန်း200ဝန်းကျင်အသုံးပြုသွားမယ်လို့သိရပါတယ်။ဂွာဒီယိုလာကအသက်30လနှစ်ပြည့်တော့မဲ့ကွင်းလယ်လူနှစ်ဦးနဲ့တိုက်စစ်မှုတဦးခေါ်ယူဖို့စီစဉ်နေတာလည်းဖြစ်ပါတယ်။ဂွာဒီယိုလ
ကိုခေါ်ယူဖို့အတွက်မန်စီးတီးတင်အားသားရိုက်တာဘီဂရီစတရင်းကိုတိုင်းကစားသမားဖြစ်သူနဲ့တွဲဆုံမှုတွေပြုလုပ်နေပြီးအနည်းဆုံးပေါင်တန်း60ဝန်းကျင်အသုံးပြုသွားရဖို့ရှိနေပါတယ်။ဒါပြင်မန်စီးတီးတင်ကတိုက်စစ်ပိုင်းအတွက်ဖရန်ဘက်တင်ကလူဂါရိုဗစ်ကိုပေါင်တန်း50နဲ့ကျိုးပန်းသွားဖို့ရှိနေတယ်လို့ ဘင်ဘီကာတင်းကအသက်19နှစ်အရွယ်လူငယ်ကစားသမားဂျာအိုဖီလစ်ကိုလည်းပြင်မှတ်ထားနေတယ်လို့သိရပါတယ်။ခန်းစစ်ပိုင်းအတွက်မန်စီးတီးတင်းကအေရှာတင်းကဒီလနဲ့လက်စတာတင်းကမကွမ်းရတို့ကိုစိတ်ဝင်စားနေတယ်လို့ဖော်ပြခဲ့ပြီးအော်တာမန်ဒီဒက်ဖ်နဲ့မန်ဂါလာတို့ကမန်စီးတီးတင်းကထွက်ခွာပွဲရှိနေပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ရူရိုပါလိဘောလုပွဲမှာဂိုးသွင်းယူရန်အာဆနယ်တိုက်
ဘိုလီဘွဲကစားသွားမှာဖြစ်ပါတယ်။အာဆင်နယ်တိုက်စင်မှုဥပါမီယန်ကပြီးခဲ့တဲ့2018-2019ရာသီမှာသွင်းဂို22ဂိုးသွင်းယူခဲ့ပြီးဆာလာမာနီနိုနဲ့အတူပရီးမီးယားလိဂိုးသွင်းပရင်စုကိုပူးတွဲရရှိခဲ့ပါတယ်။ဒါ့ပြင်ဥပါမီယန်ဟာအာဆင်နယ်သင်းယူရိုပါလိဘိုလီဘွဲရောက်ရှိအောင်သွင်းဂိုးတွေနဲ့ကူညီပေးခဲ့ပြီးဗလင်စီယာသင်းကိုအနိုင်ရရှိခဲ့တဲ့ယူရိုပါလိဆီမီဖိုင်နယ်ဒုတိယကြောက်ပွဲစဉ်မှာဟက်ထရစ်သွင်းယူနိုင်ခဲ့ပါတယ်။ဥပါမီယန်ကရာသီအဆုံးသတ်ကာလမှာကျွန်တော်တို့အသင်းပုံစံကောင်းပြသနိုင်တယ်လို့ကျွန်တော်လည်းဂိုးတွေသွင်းနိုင်ခဲ့ပါတယ်။ပုံစံကောင်းပြသနေတဲ့အချိန်မျိုးမှာယူရိုပါလိဘိုလီဘွဲကစားရဖို့နှစ်ပတ်ကျော်ဆောင်ရမယ့်အချိန်တွေကစိတ်ပျက်စရာကောင်းပါတယ်။ဒါပေမဲ့ဘိုလီဘွဲကစားဖို့ကျွန်တော်တို့အသင်းရှိနေပြီးကျွန်တော်လည်းဂိုးသွင်းယူနိုင်လိမ့်မယ်လို့မျှော်လင့်ထားပါတယ်လို့ပြောခဲ့ပါတယ်။ဒါပြင်ဥပါမီယန်ကပရီးမီးယားလိဂိုးသွင်းပရင်စုကိုအာဖရိကကစားသမားတွေဖြစ်တဲ့ဆာလာမာနီနိုနဲ့အတူပူးတွဲရရှိခဲ့တဲ့ပေါ်ဂုဏ်ယူမိတယ်လို့ပြောကြားခဲ့ပြီးအာဖရိကဘောလုံးလောကအတွက်ကောင်းမွန်တဲ့လက္ခဏာလို့ဆိုခဲ့ပါတယ်။ဥပါမီယန်ကပရီးမီးယားလိဂ်ဟာကမ္ဘာပေါ်မှာအကောင်းဆုံးလိပြိုင်ပွဲဖြစ်တယ်လို့ပြောခဲ့ပါတယ်။အလဲမယုတ်တန်ရဲ့မေလ15ရက်နေ့ရက်မနက်ပိုင်းသတင်းတွေကိုတင်ဆက်ပေးကြတာပါ။နားဆင်ကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။မင်္ဂလာရှိမနက်ခင်ဖြစ်ပါစေရှင်။